Hello မင်္ဂလာပါကျွန်တော်ဒီနေ့သင်ပြသွားမှာကတော့ကျွန်တော်တို့ဒီမြန်မာ Standard Army ဆိုတဲ့စစ်အာဏာရှင်လူရုံမှတစုတို့ရဲ့လွတ်လပ်ရေးရပြီးကတည်းကအခုချိန်ထိပေါ့လိမ်လည်များတဲ့တိုင်းရင်းသားတွေကိုမတရားနှိပ်စက်ညှဉ်းပန်းတပ်ဖြတ်တာကိုလည်းလိမ်နေတယ်ဆိုတဲ့အကြောင်းသင်ပြလိုပါတယ်အေးပူညံ့နေနေထိုင်ပြီးတော့ဖက်လက်တကင်းနေထိုင်ကြလိမ့်ပါတယ်ဒါပေမဲ့လို့လူမျိုးရေးခွဲခြားတာတို့အခွင့်အထူးခံရလှုပ်ဆောင်ပြီးတော့နေရာတိုင်းဌာနတိုင်းမှာမဟာစိတ်ဓာတ်နဲ့ဗိုလ်ကျပြီးဆက်ဆံတယ်ညီးမျိုးစုံနဲ့လိမ်နေတယ်ညာနေတယ်မဖြစ်နေတော့ဘူးအဲ့ဒါတွေပြောနေလုပ်နေတာစစ်တပ်ပါကျွန်တော်ပြောချင်တာကအဲ့ဒီကျွန်တော်တို့အမတ်တမ်းမလို့ Standard Army ကြီးကတိုင်းရင်းသားတွေကိုမလို့တစ်မျိုးတစ်မျိုးမျိုးညီးစက်တစ်မျိုးတစ်မျိုးညီးမျိုးစုံနဲ့လိမ်နေတယ်ဆိုတဲ့အကြောင်းကိုတင်ပြချင်တာပါဒါကြောင့်မလို့ကျွန်တော်တို့ပြည်အမျိုးသားခေါင်းဆောင်ကြီးကဟိုလွန်ခဲ့တဲ့နှစ်ပေါင်းရာနဲ့ချီပြီးတော့အလိမ်ခံရတယ်လူဘဝခံနေရတယ်ဒါကြောင့်မို့လို့ကျွန်တော်တို့ပြည်အမျိုးသားခေါင်းဆောင်စောဘဦးကြီးကရှင်တွဲပြီးတော့ဗမာလူမျိုးနဲ့နေလို့မရတော့ဘူးဆိုပြီးတော့တောင်တကြွချပြီးတော့တော်လှန်ရေးစခဲ့တယ်လေဒါကအုပ်စိုးသူကတန်းတူညီမျှမရှိဘူးခွင့်တူးကန်လုပ်ပြီးတော့တိုင်းရင်းသားပေါ်မှာနိုင်ထက်တူပြုလို့စော်ကားပြီးတော့လူဘဝကနေတယ်တော့မလို့ကျွန်တော်တို့တိုင်းရင်းသားကရင်လူမျိုးစုကနေပထမဦးစွာဗမာပြည်မှာတော်လှန်ရေးစတင်ခဲ့တာပါဒါကြောင့်ဘယ်လိုပဲဖြစ်ဖြစ်အုပ်စိုးသူ NLD အစိုးရကလည်းသတိထားနေပြီကျန်တဲ့မျိုးသားဖြစ်တဲ့ကချင်လူမျိုးကလည်းပဲမဟာလူမျိုးကြီးအာဏာရှင်တို့နဲ့အတူရှင်တွဲနေလို့တော့မရဘူးတဲ့သီးခြားလွတ်လပ်တဲ့ကချင်ပြည်ရှိမှဖြစ်မယ်တဲ့ဒါကြောင့်ပြောနေတာပါတဲ့တောင်းလို့မရရင်တော့တိုက်ယူရတော့မယ်အတူတူတော့နေလို့မရဘူးတစ်ခါရှမ်းလူမျိုးကိုပြန်ကြည့်ပြန်တော့လဲပဲကိုယ့်ခေတ်ကိုယ်နဲ့ကိုယ့်ညီကနဲ့သီးခြားစွာအုပ်ချုပ်ခဲ့တာတမဲနဲ့အထင်ရှားရှိတယ်အာဏာရှင်စစ်တပ်လူထုမှတွေကအဲဒီစောဦးနေဝင်းခေတ်မှာရှမ်းစော်ဘွားကိုတပ်ပစ်လိုက်တယ်လေဒါကဘာလဲဆိုတော့အရှိရှိတင်မပြောဘဲနဲ့ကျွန်တော်တို့လိမ်ညာလှည့်ပြားပြီးတော့ဗိုလ်ကျနေတာပါအဲ့ဒါကို Standard Army လို့ကျွန်တော်တို့မင်းအောင်လှိုင်ကပြောနေတာကိုကျန်တဲ့တိုင်းရင်းသားကိုလည်းပဲညီညွတ်စုစည်းမှုလည်းရှိစေဖို့အတွက်နှစ်ရှိသမျှအထင်လွဲမှားစေဖို့ထုတ်ပြန်တယ်နေပြည်တော်မှာစစ်တပ်ကသတင်းမီဒီယာဌာနပေါင်းစုံနဲ့နိုင်ငံတော်ကဘတ်ဂျက်ကိုဒေါ်လာတန်းချီပြီးသုံးတယ်နေ့တိုင်းတိုင်းရင်းသားလူမျိုးတစ်မျိုးနဲ့တစ်မျိုးမတက်အောင်လိမ်တယ်ညာတယ်ပြောတယ်တက်ခွက်ရက်ခွက်လုပ်တယ်တိုင်းရင်းသားတွေရဲ့ယဉ်ကျေးမှုစာပေကိုလည်းတရားဝင်ပါးစပ်နဲ့တစ်မျိုးပြောတယ်လက်တွေ့ကတစ်မျိုးလိမ်တယ်KNUအဖွဲ့အစည်းကိုပဲနှစ်ချမ်းသုံးချမ်းဖြစ်အောင်ခွဲခြားတက်ခွက်ရက်ခွက်နဲ့လိမ်တယ်လူရုံမှာစစ်ဗိုလ်ချုပ်ကြီးရဲ့လုပ်ရပ်တွေဗျကရင်နီကိုလည်းနှစ်ချမ်းခွဲဖြစ်အောင်လုပ်တယ်နောက်ပြီးတော့ကြလည်းပဲကချင်ကိုလည်းပဲနှစ်ချမ်းခွဲဖြစ်အောင်လုပ်တယ်မွန်ကိုလည်းနှစ်ချမ်းခွဲဖြစ်အောင်လုပ်တယ်ဒါကကျွန်တော်တို့ Standard Army ရဲ့လှုပ်ဆောင်ချက်လေးတွေပေါ့ဗျာအဲ့ဒီတော့ဒီလိုပဲတိုင်းရင်းသားကိုတစ်ဖွဲ့ပြီးတစ်ဖွဲ့အလှည့်ကျစနစ်တကျနဲ့တက်ခတ်တယ်ပြည်တွင်းစစ်ရှိမှထမင်းဝတဲ့ Standard Army ပေါ့နော်ဒါကြောင့်မလို့လက်ရှိအနေထားရမယ်ကြည့်မယ်ဆိုရင်တော့မီးစက်တစ်ဖက်ရေမှုတ်တစ်ဖက်လုပ်ပြီးအမှန်တရားကိုယာတတ်တာမပြောခဲ့သလို
Nongole pero mama piobu. NLD asoya tauma bianlela bi. Si asoya ri mama kan lauda du pyubi bianle me lu. Pi du pyo ge de. Let we maram ho buja. Mada kinsin look de ninya yi ensi atu di dauma. Mama de pi wa lu ya wen. Ami uji wo pyo yo. Yikin asoya ga lokeda bu duga. မတည်ဘူးတဲ့တရားကိုပြောတာအစည်းအဝေးမှာပြန်ပြောတာဒါကြောင့် NLD အစိုးရလည်းပဲသမရသိမ်းစိမ်မဟုတ်တာမမှန်တာကိုလောက်ခဲ့တာကိုမတည်ဘူးဆိုတော့ NLD အစိုးရလည်းတိုင်းပြည်ကိုပြောင်းလဲနေလို့တက်ရောက်တာမဟုတ်ဘူးဟုတ်ကူဟုတ်နေတာဒါဆိုရင်စစ်အာဏာရှင်နဲ့မထူးဘူးပေါ့အတူတူပဲပေါ့တရားတွေအလုံးတိုင်းသားတွေအလုံးသိပါလေ မတိလေးတဲ့တိုင်းရင်းသားခေါင်းဆောင်တချို့ကလူရုံမှာဗမာစစ်တပ်နောက်ကိုလိုက်ပြီးတော့ပြောချင်ပါတယ်။အဲဒီလဲဆိုတော့ငင်းညရေးကအရေးကြီးတယ်မရှိမဖြစ်လုပ်ရမယ်ကိစ္စစစ်မှန်တဲ့ငင်းညရေးရှိမှတိုင်းပြည်ကြီးကြမယ်တိုင်းပြည်ကြီးကြမှတိုင်းပြည်တိုးတက်မယ်ဒါကိုလူသားတွေအားလုံးနားလည်တဲ့သဘောပေါက်တဲ့လက်ခံစစ်မှန်တဲ့ငြိမ်းချမ်းရေးမလုပ်ဘူးဆိုတာကလူငယ်တဲ့နှစ်90ကဦးနေဝင်းက63ခုနှစ်မှာတနိုင်ငံလုံးသူကကြီးညာတာတိုင်းသားလည်းနဲ့ကအားလုံးကိုသူကကြီးညာအဲ့ဒီတော့ဒါတော့မှအတူအယောင်နဲ့သူကလွတ်သွားသေးတယ်အခုလက်ရှိအာဏာပိုင်အဖွဲ့တွေကစစ်တပ်ကဘာလို့လဲဆိုတော့မိစက်တစ်ဖက်ရေပုံးဖက်စီလုံးနဲ့ဖက်ရွက်ပြီးတော့အပြေးယူနဲ့ကားကမြစ်ကိုပြီးတော့မှခွဲခြားပြီးတော့မှငင်းငယ်ရဲ့အတူအယောင်ကိုလုပ်နေတယ်ဒီအဲ့ဒါကြောင့်မို့လို့စစ်မှန်တဲ့ငင်းငယ်ကြီးကမလုပ်ဘူးမဖြစ်လာဘူးဇက်ပြက်ကြီးပဲဒါကြောင့်ငင်းငယ်ကြီးဆိုတာလုံးဝပြည့်သွားပါပြီတရားဝင်လည်းမရှိတော့ပါဘူးလှုပ်လို့လည်းဘယ်တော့မှမရဘူးလို့ပြောကြည့်တယ်ဘာကြောင့်လဲအစမကုန်းတော့အနောက်မတည်ကြဘူးလေပစ္စည်းရတာပဲအဲ့ဒါလူတို့မှတို့ရဲ့အလုံးအဲ့ဒါဗမာစစ်ဘုတ်တို့ရဲ့အလုံးအဲ့ဒါစတင်းဒါအာမီရဲ့အလုံးနော်ဆိုတော့အဲ့ဒီမှာအရေးကြီးဆုံးညီညာရေးကိုတို့လိမ့်နေဆိုတော့ကြံတဲ့အတိုင်းကိုတော့ခင်ဗျားတို့မပြောနဲ့စဉ်းစားကြပါကရင်ပြည်နယ်မှာနှစ်ပေါင်း90ကျော်ဖြစ်ပွားနေတဲ့စစ်ပွဲကကရင်တွေကဒီမတွေကိုဝင်ပြီးတော့ထိုးစစ်ဆင်ဆောင်ရွက်နေတာမဟုတ်ဘူးဗျကျိုးကြော်ပြီးတော့သူတို့ခေါ်ရင်တွားရမယ်ခိုင်းရင်လုပ်ရခံမပြုတ်ရဘူးတဲ့အာဏာရှင်နဲ့အမိတ်အာဏာကိုလိုက်ရမယ်ဆိုလို့မလိုက်ရင်တိုက်တယ်ဆိုလို့လာတာကျူးကျော်နေတာဒါကြောင့်မလို့စစ်အာဏာရှင်ရုံးနေတဲ့ဗိုလ်ချုပ်တစုတွေကစနစ်တကျသူတို့ကိုတော့ကျွန်တော်တို့ကလက်ခံစရာတော့မရှိဘူးတိုင်းနာမျိုးလက်စုဒေသတွေကိုစနစ်တကျဒီသူတွေကိုတော့ဖန်ဆီးတဲ့ချုံတော်နဲ့သတ်တယ်မရင်းကြီးနဲ့မီးရှို့တယ်ချက်ရှိလို့ပစ္စည်းယူတယ်ဗျာအကျင့်ဆိုးအကျင့်ပုတ်တွေနဲ့ကျူးကျော်ဆောင်ရွက်နေတဲ့ကျွန်တော်တို့ဒီစင်နာအာမီကအခုလက်ရှိအထင်ရှားဖြစ်နေပါပြီလိန်လို့မရက်တာတော့မှပြောင်းလိမ့်တယ်လိန်တာတော့မှအတိလိမ့်တယ်တနက်ပြပြီးလိမ့်တယ်ဗျNLD အစိုးရကလည်းပဲတဖြည်းဖြည်းလိမ်လည်မှုတွေကအာဏာရှင်လူရုံမှာအဖွဲ့လို့အပြည့်လိုက်ရပြီလေလောလောဆယ်ကမ္ဘာယောဂကြီးဖြစ်နေတဲ့19 ကိုဗစ်ကုသယောဂကိုကျွန်တော်တို့လွန်ခဲ့တဲ့ဒီဇင်ဘာ29ကဗမာပြည်ကနေပြီးတော့ဆက်တင်ပြီးတော့ကျွန်တော်တို့ကာကွယ်ဖို့ဆိုပြီးစီမံချက်ချလိုက်တယ်အဲ့ဒီအချိန်ကစပြီးတော့အခုအချိန်ထိကိုဗစ်ယောဂနဲ့သေတာ6ယောက်ပဲရှိသေးတယ်တခြားတော့ကရင်ပြည်နယ်မှာသေတယ်ရှိကုတ်ကုံမှာ6ယောက်သေတယ်လို့ဒီသတင်းတင်တယ်ကော့တောင်းမှာသေတယ်မွန်ပြည်နယ်မှာသေတယ်မန္တလေးမှာသေတယ်မန္တလေးဆေးရုံကြီးမှာသေတယ်မြောက်ပိုင်းကချင်ပြည်နယ်မှာသေတယ်ကိုခိုင်မူဆယ်မှာသေတယ်အဲ့ဒီလက်တလောလမ်းဘေးမှာသေတဲ့အဆင့်ထိတောင်မှကိုဗစ်ယောဂနဲ့တယောက်မှမသိဘူးသူတို့ကသွေးတို့နှလုံးအာရုံကြောပြတ်တယ်လို့ပဲ
ဒီလေလို့ကျွန်တော်တို့အစိုးရရဲ့ဆရာဝန်တွေကပြောတယ်အဲ့ဒီကိစ္စကကူးစက်တဲ့လူတွေကလည်းပဲအမေရိကန်အင်္ဂလန်ကပြန်လာလို့ကူးစက်တာလို့ပြောတယ်အဲ့ဒါတတိလည်းပဲရည်တယ်တရုတ်ပြည်ကတရှိကူးလာခဲ့တဲ့ယောဂနဲ့ခံရတာတို့တရုတ်ပြည်ကလာတဲ့လူကကူးစက်ယောဂကြောင့်သေတာကိုမပြောရဘူးတဲ့မပြောရဲကြဘူးတတိမမှန်မီဒီယာတွေကပြောတဲ့အတိုင်းပြည်သူတွေကသိရပါတယ်ဗျာယောဂဖြစ်ပြီးလူသေတာတော့လိမ်နေဆိုတော့အဲ့ဒီလိုတောင်လေးတော်မှတတိထုတ်ပြန်လိုက်တာဆိုတော့ကျွန်တော်တို့ကဘယ်လိုစဉ်းစားရမလဲတော့မသိတော့ဘူးလေဇော်မင်းထွန်းအဖွဲ့ကပြောတဲ့အတိုင်းဒီကမ္ဘာလုံးလိမ်နေတာဆိုတော့သိပြီဒါပေမဲ့ NLD အစိုးရလိမ်တာတော့ကမ္ဘာကသိမသိဘူးလေကျွန်တော်နည်းနည်းလေးပြောပြလိုက်အောင်ကိုဗစ်ရောဂါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကမ္ဘာ WHO ကအတိပေးအကြောင်းကြားထားတယ်နော်ဒါဒီယောဂကကြီးကိုဝိုင်းဝန်းကာကွယ်ပါဆိုပြီးတော့ပြောတဲ့နေရာမှာ NLD အစိုးရကလည်းအရေးယူဆောင်ရွက်တယ်တိုင်းနဲ့ပြည်နယ်အားလုံးကိုဒီကာကွယ်ရေးအတွက်ဒီ19ကိုဗစ်ရောဂါကိုကာကွယ်ဖို့အတွက်တာဝန်ယူမှုတာဝန်ခံမှုနဲ့စနစ်တကျနဲ့ပြည်နယ်ကြေးရွာအသေးစိတ်ညွှန်ကြားပြီးသားဖြစ်တယ်မလိုက်နိုင်ရင်အပြစ်ဒဏ်ပေးရမယ်ဒီကိုဗစ်ရောဂါပေးထားတဲ့ပြောထားတဲ့အတိုင်းမလိုက်နိုင်ရင်တဲ့ထောင်ဒဏ်3လချရမယ်လို့တရားဝင်ကြေညာပြီးသားအဲ့ဒါကိုကစတင်နာအာမီအဖွဲ့အကြောင်းနဲ့ပြောချင်တာက30ရက်4လ2020ပေါ့လေတထုံခိုင်မှာဖြစ်နေတာက KNU ကနေပြီးတော့ကျွန်တော်တို့ဒီခရိုင်ကညွှန်ကြားတဲ့အတိုင်းကာကွယ်ရေးအတွက်ယောဂကာကွယ်ရေးအတွက်ကိုထိမ့်သိမ်းဖို့သူတို့စစ်ဆေးဖို့အတွက်ဆောက်ထားတယ်လာတဲ့ဝင်ထွက်သွားလာတဲ့လူတွေကိုလည်းပဲမင်းများမယ်စစ်ဆေးမယ်လက်ဆေးဖို့အတွက်ထားပေးတယ်နောက်ပြီးတော့အပူချိန်တိုင်းမယ်လိုအပ်ရင်လည်းနှာခေါင်းစွပ်ပေးမယ်ဆိုတဲ့အတိုင်းအတာနဲ့အဲ့ဒီလမ်းဘေးနားမှာနေရာဆောက်ပြီးတော့ခန့်နေတဲ့နေရာမှာကျွန်တော်တို့ဒီစစ်ကားကြီးအဝင်လိုက်တယ်အဲ့ဒီစစ်ကားပေါ်မှာသူတို့ကတားပြီးတော့ခေါ်ပြီးရှင်းပြတော့စစ်ကားတွေတော့ရှင်းတယ်အမျိုးသမီးတစ်ယောက်ကမရှိသူတို့ကတဲ့ဝန်ကြီးကားပါတဲ့ဝန်ကြီးတွေပါဆိုတော့ကဲအဲ့ဒါဝန်ကြီးဆိုရင်ထွက်သွားပေါ့အဲ့ဒီဝန်ကြီးထွက်သွားပြီးပြန်သွားတဲ့အခါမှာမကြာခင်မှာကျွန်တော်တို့ဘူမူပေါ့မောင်လာဆိုတဲ့အဲ့ဒီကဘူမူကြီးပေါ့ဒုတိယရင်းမှုလာပြီးတော့အဲ့ဒီကျွန်တော်တို့ကိုဗစ်ရောဂါကိုစစ်ဆေးမှုဒိတ်ကိုလာပြီးတော့ဖြတ်သိမ်းခိုင်းတယ်တားလိုက်တယ်စစ်တပ်အမိတ်အာဏာနဲ့ဆိုတော့အဲ့ဒါကနိုင်ငံတော်ကနေပြီးတော့တပြည်လုံးတာဝန်ယူမိတာဝန်ခံမှုနဲ့လုပ်ရမယ့်အလုပ်ကိုစစ်တပ်ကလာပြီးတော့တခါတည်းအမိတ်အာဏာနဲ့ဖြတ်သိမ်းလိုက်တယ်အဲ့ဒါနဲ့ဖြစ်ပေးရတယ်ဒါပေမဲ့နှုတ်နေကြတော့လာပြီးတော့လောက်ပါဆိုပြီးတော့ပြန်ပြောပြန်တယ်ဒါသူတို့သဘောပဲအပေါ်မှာဗာပြောအောက်ခြေမှာလှုပ်ချင်တာလှုပ်လို့ရတယ်ဆိုတော့ဗမာတတ်မှာတော့စတန်ဒါအာမီကြီးအကြောင်းကိုပြောပြလာပါဟောတနေ့ကပေါ့လေ6ရက်9လ2020မှာဖာပုံပေါ့လေဖာပုံမြို့နယ်တက်မှာ9မှာတော့ကိုဗစ်ရောဂါနဲ့ပတ်သက်ကာကွယ်ရေးစစ်ဆေးရေးဂိတ်တွေကိုဖွင့်ထားတယ်ကျွန်တော်တို့ဖာပုံလေးဖို့တာဟိုတို့ခုရွာကလန်နဖူးမှာဆောက်ထားပြီးတော့နေတဲ့နေရာမှာကအရေးမကြီးရင်လည်းမသွားမလာဘူးအရေးကြီးလဲနှခေါင်းပိတ်နှခေါင်းစွပ်နဲ့ကပ်ပြီးတော့သွားလာဖို့ဆိုတော့လေကျွန်တော်တို့ဒီဥစ္စာပေါ့စီမံချက်ရေးထားတယ်အဲ့မှာတင်မုံကြီးထဲမှာကတ်ထားတယ်နောက်ပြီးတော့ကျွန်တော်တို့ဆောက်ပြီးတော့ဆက်ပြာရည်တို့ကျွန်တော်တို့ဒီအပူချိန်တိုင်းမှုအတွက်စနစ်တကျလုပ်ထားတာကိုကျွန်တော်တို့စတင်နာအမီစက်ခရှိခမရလေးပုံညငါပေါ့သူရမှုအဖွဲ့ကလာပြီးတော့အဲ့ဒီစစ်စီရေးကိုဖျက်သိမ်းပါပြောတဲ့အခါကျတော့ကျွန်တော်တို့ဒီတောင်ကစီးဖွဲ့နဲ့စကားတွေများလိုက်တယ်လေများပြီးတော့အဲ့ဒီစစ်စီရေးကိုမိရှုတယ်ဒါနဲ့ပတ်သက်ပြီးတော့မနက်ပိုင်း10နာရီကတည်းကတက်ပွဲဖြစ်ပြီးညနေ2နာရီမှတည်း
တိုက်ပွဲဖြစ်တယ်လို့ကျွန်တော်တို့ကြားသိရတယ်။ဒါကိုကြည့်ချင်းအပြင်နိုင်ငံတော်သမ္မတကညွှန်ကြားတဲ့အစိုးရကတာဝန်ယူမှုတာဝန်ခံမှုနဲ့တမျိုးတနယ်လုံးရန်ကုန်မန္တလေးပြည်နယ်အလုံးကနေလှုပ်ဆောင်နေတဲ့နေရာကိုဗမာတမတော်စတနာအာမီကြီးကနော်ခေါ်လုံကန့်လန့်လုပ်တယ်နောက်ပြီးတော့လည်းဖြက်စီးတယ်ကန့်ကွက်တယ်မီးရှို့တယ်ဒါကြောင့်သမရဦးဝင်းမြင့်နဲ့ NLD ဥက္ကဋ္ဌနိုင်ငံတော်အကြံပေးအမေအိုကြီးကိုပြောချင်တာကဒီအရေးယူကန့်ကွက်မှုလာပြီးတော့ဖြက်စီးပြီးတော့မီးရှို့တဲ့လူတွေကိုစစ်တပ်ကိုပေါ့မှာယူပါစင်မြင့်မော်ထားပြီးတော့ရှိခုတ်ကြော့ပြီးတော့ယာရုတွေတိုးပေးပါစုတွေတိုးပေးပါသူရဘွဲ့တွေလည်းထပ်တိုးပေးပါလို့ကျွန်တော်ပြောချင်တယ်လေအတိတ်ကတော့စတန်ဒါအာမီကရှစ်တန်းနယ်မြေမှာဘာတွေလုပ်နေဒီစာကိုသိအောင်လို့ကဘာသိအောင်လည်းလုပ်ပြပါအဲ့ဒါကိုလည်းကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့ UN ကိုလည်းပဲအကြောင်းကြားပေးပါမယ် WHO ကလည်းပဲသိအောင်လို့ကျွန်တော်တို့လည်းပဲပုံနေတဲ့တိကျကျလေးပြင်ပြပေးသွားမယ်လို့ပြောပြချင်ပါတယ်ဒါနဲ့လက်ရှိနည်းနည်းလေးပြပြရမယ်နောက်တစ်ချက်က2020မှာတော့မကြခင်ရွေးကောက်ပွဲလုပ်ရတော့မှာကအချိန်မဲက6လလောက်ပဲကျန်တော့တယ်ဗျအဲ့တော့မင်းရွေးကောက်ပွဲရဲ့လုပ်ရင်တော့ NLD ပုံရိပ်ကတော့ကြာပြီဘယ်လိုပဲဖြစ်အစိုးရဖွဲ့ဖို့အရှင်းမပြောနဲ့ရွေးကောက်ပွဲမှာပါဝင်နေတဲ့လူအနည်းလောက်ပဲရှိမယ်ဒါကိုတရုတ်ယောဂCOVID-19 ဝင်လာတဲ့အတွက် NLD ရဲ့အခွင့်တစ်ခုရသွားပြန်ရော။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ UN မှာဒေါ်လာ350ချီးမယ်ပြည်သူတွေကိုတစ်နှစ်ကျွေးမယ်လာမယ့်နှစ်မှပဲကျွန်တော်တို့ရွေးကောက်ပွဲလုပ်တော့မယ်ဆိုတဲ့အနေအထားမှာဖြစ်တယ်။ရွေးကောက်ပွဲလုပ်ရင်ကေတီရှင်မကြီးကဟောတစ်နှစ်တောင်အလကားတစ်နှစ်ကျွေးတာအဲ့ဒီ350ကိုလည်းပဲပြည်သူရဲ့ချွေးနှင်းဆန်နဲ့ပြန်ပေးရမှာကိုတော့ပြည်သူကိုလိမ်လိုက်တယ်လေကဲတင်ရှင်ကြီးနဲ့မဲပေးပါလို့ဆိုတဲ့ပုံစံမျိုးနဲ့စီစီနေတာကိုတော့ရောက်တော့လိုပါတယ်ဒီဒေါ်လာ350ကိုလေစတန်ဒါအာမီကဖလှယ်ပြီးတော့ငွေမဲကနေပြီးငွေယူနဲ့ယူပြီးတော့ခွာချဖို့လည်းပဲစီစဉ်ထားတာကိုလည်းကျွန်တော်တို့နည်းနည်းသတင်းရရှိပါတယ်တမတော်ကြီးကတော့တိုင်းပြည်ကိုရန်စကျူးကျော်တဲ့ကိစ္စမှန်သမျှတွေရေနိုင်ငံတော်အချုပ်အာဏာကိုလာပြီးထိပါလာမယ်ဆိုရင်တော့ပြက်ပြက်သားသားချီမုန်းတက်ခဲ့ရမှာကတမတော်ရဲ့တာဝန်ဗမာတမတော်ကတိုင်းတစ်ပါးနဲ့စစ်ဖြစ်စရာအကြောင်းမရှိဘူးဆိုတော့တိုင်းရင်းသားဒီကိုသာကြီးဗိုလ်ချပြီးတော့ခေါင်းမထောင်အောင်နှစ်စစ်ပြီးတော့ဗိုလ်ချပြီးတိုက်နေတယ်တိုင်းရင်းသားတွေကလည်းပဲလက်မခံနိုင်တော့ဘူးဒါကြောင့်မဟာလူမျိုးကြီးနဲ့အတူရှင်တွဲနေလို့မရဘဲနဲ့နေလို့မဖြစ်တော့ဘူးဒါကြောင့်လက်နဲ့ပဲတိုက်ပွဲဝင်နေရတော့မယ်ခွဲထွက်ရမယ်မခွဲထွက်လို့လည်းမရတော့ပါဘူးဆိုတာကိုလည်းပဲပြောပြခဲ့ပြီးအထင်ကြီးလက်တွေ့နဲ့အခြေအနေကိုတင်ပြနေတယ်တမန်ကျောင်းအမှန်ဖြတ်ပြတာမျိုးစစ်မှန်တဲ့ဗုဒ္ဓဘာသာတရားတော်မြတ်ကိုတော့မှအတူအယောင်ခိုင်းနေတာရဟန်းတို့ရဟန်းယောင်တွေနဲ့ဖန်တီးပြီးလိမ်ပြောနေတယ်ဗျာကြံတာကိုတော့မပြောနဲ့မနေ့မိုးလင်းနိုင်ငံတစ်ခုလုံး Facebook မှာ Messenger တွေမှာဆိုရင်ဒီအမှန်နဲ့အတူယူစီရသင်္ကန်းညာယူစီရဘုဟုတ္တယူစီရမတွေ့ရဘူးညစောင်းပြောတာပြည့်ပြည့်ပြောတာလိမ်ပြောတာမဟုတ်ဘူးပြောတက်ခွဲရက်ခွဲပြောတာဥပမာရခိုင်ဆိုရင်ရခိုင်နဲ့စစ်တပ်နဲ့ရခိုင်တိုင်းရင်းသားကိုရက်ခွဲတယ်အဲ့ဒီကပတ်ဝန်းကျင်ရှိနေချင်းတွေနဲ့ရက်ခွဲတယ်ဟောရခိုင်နဲ့အေးအေးကိုလည်းသူကရက်ခွဲတယ်အတိတ်လည်းမရှိဘူးအဲ့ဒါကစစ်တပ်ရဲ့မဟုတ်မမှန်တဲ့တည်ကိုပြောနေတာတမတော်ရဲ့ဒီကျွန်တော်တို့စတိုင်းများအမေအောက်တန်းကြတဲ့အလုပ်လုပ်တယ်ကျွန်တော်တို့တည်ဖြန့်ချီရေးဟာဒုက္ခမှန်တဲ့အဖြစ်ရက်တည်ပြီးတော့အခုမြန်မာနိုင်ငံမှာရှိနေတဲ့တည်မီဒီယာအားလုံးကကျွန်တော်တို့ BBC လို့ဟာလေနည်းနည်းလေးတော့မှမြေသာလေးပြောင်းတယ်
BBC သတင်းဌာနကလွဲပြီးကျန်တဲ့သတင်းဌာနတွေ Free Asia တို့ ARD တို့ဆိုတာလည်းပဲ90ရာခိုင်နှုန်းလောက် NLD နဲ့ Standard Army ရဲ့လေသံအရပြောဆိုရတယ်ဗျ။ကျန်တဲ့ဂိုတော်သတင်းဌာနတို့ဒီ Facebook တို့အကောင့်နဲ့အမျိုးမျိုးနဲ့လူတွေကတော့တမတော်ဘက်ကနေပြီးတော့ကျွန်တော်တို့နိုင်ငံတော်ရဲ့ဘတ်ဂျက်ကနေပြီးဒေါ်လာတန်မြောင်းများစွာယူပြီးတော့ထုတ်လုပ်လိုက်တဲ့သတင်းမီဒီယာတွေပါအဲ့ဒါကတမတော်ကလှုပ်ချင်တဲ့လှုပ်နေတဲ့လိန်နေများတဲ့တမတော်ရဲ့အစီအစဉ်ပါလို့ကျွန်တော်ပြောချင်တယ်လေကျွန်တော်တို့မြန်မာနိုင်ငံတော်ကြီးကတော့စီးမဲ့ကမ်းမဲ့ဥပဒေနဲ့ဖြစ်ရတာပါရာဇဝမှုကြီးကျိုးလွန်သူများကတော့မဟာလူမျိုးကြီးလက်နက်ကိုင်အဖွဲ့များတာတွေ့ရပါတယ်အကြီးစားရာဇဝမှုကြီးကိုကျိုးရည်ဆိုရင်ပိုင်ရှင်မဲ့ဒါကကျွန်တော်တို့ Standard Army တမန်ကပြောတာဦးသိန်းစိန်ခေတ်တုန်းကဆိုရင်ရာဇဝမှုကြီးကျူးလွန်တာ9လောင်းပြန်ရန်ကုန်မှာကျွန်တော်တို့ဒီဘိတ်တို့ဒိုဝဲဒီနေ့စိတ်ကမ်းမှာမိတဲ့မူရရှိဝါနောက်ပြီးတော့ကျွန်တော်တို့ရခိုင်မှာမိရခိုင်စိတ်ကမ်းမှာမိတဲ့ရှင်းမူရရှိဝါပေါ့နိုင်ငံခြားကိုတင်မဲ့တင်မို့ဆက်ဆက်မှာတကယ်ကြီးမားတဲ့ကိစ္စတွေဟောလုံခဲ့တဲ့လကကျွန်တော်တို့ကိုခိုင်မှာဘီလီယံမြောက်များစွာနဲ့တန်ဖိုးရှိတဲ့မူရရှိဝါကြီးများကိုမိလိုက်ရင်ပိုင်ရှင်မဲ့တယ်ဆိုတော့ဗမာပြည်မှာမူရရာဇာဘိန်းကိုဘိန်းဘရင်ရက်ဆရာကတတ်ချုပ်ပြီလားဒီတကယ်ကစားမူရရှိဝါဘိန်းဘရင်ရဲ့လောရှိဟာကဒီရဆရာကြီးကနေဝေးမှာနောက်တစ်ခါဒုတိယကျွန်တော်တို့ကဘာဘိန်းဘရင်ခွန်စာကိုအရေးယူတော့မယ်ဖမ်းတော့မယ်ဘိန်းဘရင်ရဲ့ဆရာကတန်းရွှေခင်မြို့ပါကျွန်တော်တို့ကလက်ရှိအချိန်ဒီမှာတော့မင်းအောင်လှိုင်တို့ကတော့စစ်တပ်ကဥဆောင်ဦးရည်စနစ်တကျနဲ့လုပ်လိုက်တယ်လေကျွန်တော်တို့ခေါင်ခန်းဒီသူရှိကုခိုင်မှာကမကြာခင်မှာဖော်ထုတ်မဲ့အကြောင်းကိုအချိန်ကိုသိရတဲ့အခါကျတော့မင်းအောင်လှိုင်ကတက်တက်လွတ်လပ်လေးအဲ့ဒါကိုတခါတည်းအစီအစဉ်လုပ်ပြီးသွားပြီးတော့ဖမ်းပြပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့နိုင်ငံခြားစံရုံးစံမှုတွေကိုခေါ်ပြီးတော့ပြလိုက်တယ်ဒီလောက်ကြီးကာကြီးကားနေတဲ့ပြည်သားကိုရာနဲ့ချီရှိပြီးအရှိဘုံတွေဆက်လုပ်တဲ့ပစ္စည်းစက်ရုံတွေကိုဖမ်းလိုက်တာလူတယောက်မှမမိဘူးဆိုတော့ခရဲကိုပြောတယ်မှာလူများတွေမျိုးခရဲကိုပြောလို့လူတွေများမျိုးဒါစတိန်အမေရဲ့လိမ်နေညာရဲဆိုတာကျွန်တော်ပြပြတာပါနော်ရှင်းရှင်းလေးပဲမယုံကြည်ရလည်းမရှိဘူးဆိုတော့ပြည်ဦးရေးဝန်ကြီးနော်ကဲကျွန်တော်တို့ဗမာပြည်မှာဗိုလ်ချုပ်တွေရဲ့အောက်တန်းကျတဲ့စကားတွေကိုမှတ်သားပေါ့ဒါကျွန်တော်တို့တမိုင်းမှတ်တိုင်တော့ကျွန်တော်တို့ပြတ်တဲ့ထဲမှာရေးထားရမယ်စကားပြည်ရေးဝန်ကြီးဗိုလ်ချုပ်ကျော်ဆွေကပြောတာနေ့လေကြောင်တော်ကြီးမင်္ဂလာတော်မှာနေရန်ခွေးမှာဥက္ကုံမျိုးပြစ်တတ်တယ်ဒါကိုသတင်းသမားကြီးမေးရခါကြတော့အော်အဲ့လားတဲ့ကလေးတွေပဲလူငယ်သဘာဝဖြစ်တာလားတဲ့အဲ့ဒါကျော်ဆွေရဲ့စကားလေးတာနော်ကမ္ဘာသမိုင်းမှာကြံရည်မဲ့စကားလုံးတွေပါနောက်တစ်ခါတည်င်းမှာပြန်ကြရေးတက်မှုချုပ်ပေါ့လေကျွန်တော်တို့တက်မှုချုပ်ပေါ့ဘုံမှုချုပ်ပေါ့သူကပြောရတာကအစိုးရဝန်ထမ်းကိုအစိုးရအဖွဲ့ကမဒိတ်ချစ်ပိုင်ရှိတယ်မှတ်ထားတော့ကျွန်တော်ပြောတဲ့စကားကိုမှတ်ထားပါအားလုံးတော့လေးနဲ့မှတ်ထားပါဇော်မင်းထွန်းပြောရတာ9ရက်4လ2000ခုမိကပြောရတဲ့စကားအစိုးရဝန်ထမ်းကိုအစိုးရအဖွဲ့ကမဒိတ်ချစ်ပိုင်ရှိပါတယ်နော်အဲ့ဒါကမန္တလေးရဲ့တက်ကြောင်းထဲမှာဘူကြီးကျော်နေအဖက်အပေါင်းပါ9ယောက်ကအလေတန်းပြဆရာမကိုမဒိတ်ချစ်ပြီးတော့လူများတွေပြောလာလို့ဇော်မင်းထွန်းကဖြီးကြားရတဲ့တည်င်းပါနော်အစိုးရဝန်ထမ်းကိုအစိုးရအဖွဲ့ကမဒိတ်ချစ်ပိုင်ရှိတယ်တဲ့ဇော်မင်းထွန်းပြောရတာအဲ့ဒါတပတ်သမိုင်းမှာကြံရည်ခဲ့မဲ့ဒါမှတ်သားစကားလေးတွေပေါ့ဗျာနော်နောက်တစ်ခုထပ်ပြောရအောင်နိုင်ငံတော်သမ္မတပြောရေးဆိုပြီးဇုံတီပြောတဲ့စကားပေါ့
ရခိုင်ပြည်နယ်မှာမြို့နယ်9မြို့နယ်ကိုအင်တာနက်ပိတ်လိုက်တာကတော့ပိတ်ချင်လို့ပိတ်လိုက်တာပါတဲ့အခြေအနေရပါအဲ့ဒါလေးကလေရိုးရင်းနဲ့သမိုင်းမှတ်တိုင်ဝင်မဲ့ကျွန်တော်တို့မြန်မာနိုင်ငံမှာတကယ်စတင်နာအာမေတွေအဖွဲ့ကပြောရတဲ့မှတ်သားစကားလေးတွေပါလို့ပြောကြလို့ပါတယ်ကျွန်တော်တို့တွေနေထိုင်ရတဲ့တိုင်းပြည်ကြီးမှာတော့ဒီကနေ့ကစပြီးစိတ်ချမ်းသာလာခွဲတော့ကြွယ်မှမရှိတော့ဘူးမဟုတ်တာပြောမမှန်တာလို့ကျန်တဲ့အကုန်လင်ဆိုတော့စဉ်းစားကြပါဗျာကိုခန့်ကပြောတယ်လေဒီနေရာလေးကလက်နဲ့ကန်ပြီးတော့ကျွန်တော်တို့နော်ရှိနေတယ်ကျွန်တော်တို့ရှိမှကျွန်တော်တို့လက်နဲ့တွေရှိနေတယ်ငင်းငယ်ကြီးကပြောတယ်ငင်းငယ်ကြီးကိုလက်နဲ့ချလိုက်ပါကျွန်တော်တို့ငင်းငယ်ကြီးအတွက်ဟိုဆောင်ရွက်တော့မယ်ဆိုတော့လက်နဲ့တွေအားလုံးပြီးလိုက်တယ်ဗျာဆိုတော့အခုခါကျတော့ငင်းငယ်ကြီးအတွက်တက်ဖို့ဝင်ရတော့မယ်အခုလက်နဲ့ပြန်ကန်ရတယ်အဲ့ဒါကျွန်တော်တို့တအောင်ပလောင်ဘက်ကအခြေအနေပါကျွန်တော်တို့စတင်တာအမြတ်မင်းကြီးကိုမင်းအောင်လည်းကပြောတယ်လေငင်းငယ်ကြီးလို့ကြည့်ရင်လက်နဲ့ချလိုက်ပါတဲ့ဒါကလာစတင်တာအမြတ်ရဲ့ဖြစ်ချင်တဲ့လို့ပြောခိုင်းတဲ့လူကဘာကြီးကိုကာကွယ်မဲ့တမတော်ကြီးလို့ပြောပြီးဖို့လူပြောပြရမယ်တဲ့သတင်းမီဒီယာကြီးကပြောတာအဲ့ဒီလိုပြောရင်သူကအဲ့ဒါကြောက်မြောက်ကြနဲ့ဖြစ်လာတယ်တဲ့အဲ့တော့ကျွန်တော်တို့တိုင်းပြည်ကြီးကတော့ဒီကနေ့ NLD အစိုးရအုပ်ချုပ်တယ်လေစစ်တပ်ကဗိုလ်ချပြီးလုပ်ချင်တာလုပ်လို့ရတယ်တပ်မင်းကပြောနေတာဘာဖြစ်လဲဆိုတော့2008ဥပဒေကိုလည်းကျွန်တော်တို့အသက်ပေးကာကွယ်ရမယ်တဲ့နောက်ဆုံးပြောချင်တာကစစ်တပ်ကြီးကဘာပဲလို့နေနေညာတယ်ဆိုတာတရားတယ်တဲ့ NLD အစိုးရအထက်တိုင်းကောင်းဆောင်တချို့ယုံကြည်နဲ့လက်ခံနေပါကြောင်းအေးရခိုင်ကိုမတရားကြိုတက်ခိုက်တယ်တောင်းကြတယ်ဖန်ဆီးတယ်လူတက်တယ်ဖြစ်စီမိရှုတယ်မတရားကျူးကျော်နေတာကိုအစိုးရကနေပြီးတော့တရားမဝင်ဘူးမတရားအသိရခိုင်ဟာနှစ်ပေါင်း200ကျော်130နှစ်နောက်ပိုင်းမှာချင်းနဲ့နန်းနဲ့ရှိခဲ့ပါလေရခိုင်ပြည်မှာရှိနေတဲ့မဟာမြတ်မှုကြီးကိုကျွန်တော်တို့ဗမာဘယင်တွေကပတ်သက်ယူပြီးတော့မန္တလေးမှာတည်ထားပြီးဂိုးကြီးဖျားဆိုပြီးထားတာပါအဲ့ဒါရခိုင်မဟာမြတ်မှုကြီးလားနော်ဆောက်ဆက်မရှိတဲ့ဗမာလူမျိုးတွေကနေကျင့်သွားတဲ့အကျင့်ပါဒါကြောင့်ဘယ်လိုပဲဖြစ်ဖြစ်ရှင်းတဲ့အမေကြီးကိုကျွန်တော်တို့ကလက်ခံထားလို့မရတော့ဘူးအမြန်ဆုံးပဲဆန့်ကျင်တက်ခဲ့ဖို့အချိန်ရောက်ပြီမဟာမြတ်ညီနောင်အားလုံးကချင်တွေကခင်ဗျားတို့ဒီနေ့နေရင်တစ်နှစ်ဒုက္ခရောက်ပြီတရက်မတက်ရင်တရက်ခင်ဗျားတို့နာသွားလိမ့်မယ်ဒါကြောင့်မို့လို့ကျွန်တော်တို့ညီတော်မဟာမိတ်ဖွဲ့တွေဝါတို့ရှမ်းတို့ကရင်နီတို့မွန်တို့ကရင်တို့ဘာလုပ်နေလဲနေ့တိုင်းအနိုင်ရှိမှုနေ့တိုင်းဖြစ်စီမှုနဲ့ဘူကြမှုကိုပဲခင်ဗျားခံမလားဒါမှမဟုတ်လည်းပဲခင်ဗျားတို့ရဲ့လွတ်လပ်ရေးနဲ့အေးနေနိုင်ဖို့အတွက်ဒီအာဏာရှင်စစ်ဗိုလ်ချုပ်စုကြီးကိုဒီတိုင်းပဲလက်ပဲကြည့်နေတော့မလားကျွန်တော်နောက်ဆုံးပြောနေတာကတစ်ချက်ရှိပါသေးတယ်ဒီတွင်မှာ Facebook တွေတည်င်းသမားတွေကပြောကြဆိုကြတယ်တည်င်းမှားတွေတည်င်းလိမ်တွေပြောနေတဲ့အခါကျတော့ကျွန်တော်တို့ဒီဟိုဌာနဆိုင်ရာ Facebook အကောင့်ကနေပြီးတော့အခုဖြတ်သိမ်းတယ်လေနိုင်ငံတော်တော်များလေးပါလာနိုင်ငံကျော်20လောက်ကိုပါလာတယ်နောက်ပြီးတော့ကျွန်တော်တို့ဗမာပြည်မှာတော့အများကြီးပေါ့ဗျာခင်ဗျားတို့ကြားသိတဲ့အတိုင်းပေါ့ဒီအပြင်ငွေမဲခွာချမှုငွေမဲကိုငွေပြလို့ဆောင်မှုတွေကလည်းဗမာပြည်မှာလည်းအင်မတန်ခေတ်စားနေတဲ့အတွက်လက်ရှိအနေထားမှာတော့ကျွန်တော်တို့ပြောမှဆိုကရင်ပြည်နယ်မြဝတီမှာရွှေကုက္ကိုနဲ့လှုပ်ထားနေတဲ့ကျွန်တော်တို့တရုတ်ရဲ့ရှိကိုသဲဖို့ရှိဝေးစီမံကိန်းကြီးမှာတော့တော်တော်လေးကိုကဘာကအာယုံဆက်နေပါပြီကျွန်တော်တို့ဒီငញ្ញရေး Institute ဖွဲ့USIP ကနေပြီးလေ့လာနေတယ်ခိုင်းကလည်းပဲစိုးရိမ်ကြီးဖြစ်နေတယ်ဒါကဘာလဲဆိုတော့
ကမ္ဘောဒီးယားအစိုးရကလက်မခံတဲ့မာဖီးယားဂိုင်းချုပ်ကြီးကလာပြီးတော့လှုပ်ရှားနေတဲ့စီးပွားရေးစီမံကိန်းကြီးကိုတရုတ်ပြည်ကလည်းပဲကျွန်တော်တို့ဒီရာဇဝတ်ဂိုင်းချုပ်ကနေပြီးတော့လာပြီးတော့ပါဝင်တဲ့ရှေ့ရကိုဗမာတက်မတော်နဲ့ပေါင်းပြီးတော့မှစီစဉ်ပြီးတော့မှကျွန်တော်တို့ကရင်ပြည်နယ်မှာကရင်လူမျိုးများပျောက်သွားအောင်နော်နောက်ပြီးတော့အဲ့ဒီဒေသမှာလည်းပဲစီးပွားရေးစီမံကိန်းကောင်းမြင်ဟောအောင်ဘယ်တော့အခါမှတနတ်သာမကြားရအောင်အနေမျိုးနဲ့စီစဉ်လိုက်တဲ့မူရစ်စေဝဘီဟာဘာတူလဲမူရစ်စေဝဘီရဲ့တခင်ကခြေရကြီးကဘာတူလဲဆိုတာမကြခင်မှာတော့ကျွန်တော်တို့သိရမှာပါဒါကြောင့်မလို့အဲ့ဒီအရေးကြီးတဲ့ကျွန်တော်တို့ရွှေကုတ်ကူရဲ့အနေအထားတော့ဒါကတော့တရုတ်လူမျိုးတွေကြီးကိုသေးဖို့အခက်ကိုတော့ကျွန်တော်နောက်ထပ်မကြခင်မှာပြင်ပြပြီးဆွေးနွေးသွားပါမယ်ဆိုတဲ့အကြောင်းပြောချင်ရင်းနဲ့ညီကုန်းချုပ်လိုက်ပါတယ်အများကြီးပါကျေးဇူးတင်ပါတယ်မင်္ဂလာပါကျွန်တော်ကိုရိုးမြတ်ပါနောက်အပတ်ပြန်လည်တွေ့ကြမယ်